မင်္ဂလာပါကျွန်တော်စနိုင်ပါကျွန်တော်ဒီနေ့ very basic skin care ပေါ့နော်၃မျိုးအကြောင်းကိုကျွန်တော်ပြောပြပေးသွားပါမယ်ဆိုတော့ဘယ်လိုလူတွေအကျိုးရှိမလဲဆိုလို့ရှင်ပထမဆုံးအနေနဲ့ကလုံးဝ skin care အကြောင်းဘာမှလုံးမထားဘူးဘာမှလည်းမသိဘူးဒါပေမဲ့လို့ skin care စပြီးတော့သုံးကျင်တဲ့လူတွေဆိုရဲတွေ့ရအဆင်ပြေပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ skin care တွေလုပ်တယ်အများကြီးလုပ်တယ်ဒါမှမဟုတ်အရေးကြီးဆုံးသုံးခုကိုကြံ့နေတဲ့လူတွေအတွက်လည်းအဆင်ပြေပါလိမ့်မယ်နောက်တဲ့ scenario တစ်ခုကတော့ကျွန်တော်ပါလုံးချတာတွေလုပ်တယ်ခင်းခင်းနေလည်းကြည့်ရထားတယ်ပြဿနာတွေတက်ပြီဆိုလို့ရှိရင်ကျွန်တော်အားလုံးကိုခဏရပ်ပြီးတော့ပြန်လုပ်တဲ့ basic skin care step ၃မျိုးဖြစ်ပါတယ်ဆိုတော့ဒါကတော့အားလုံးအတွက်အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာokay so raw da basic skin care step တွေဖြစ်တဲ့အတွက်အလုံးဆုံးကြာရင်ဒီနေ့ကိုမနက်9မိနစ်ညနေ9မိနစ်လောက်နဲ့စဉ်ကျွန်တော်တို့ဒီ skin care step တွေကိုလုပ်လို့ရပါတယ်ဒါမှမဟုတ်ရေရှည်အတွက်ဆိုလို့ရှိရင်အများကြီးအကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ် okay so raw စမယ်ဆိုလို့ရှိရင် first very skin care step ဒီဘာလဲဖြစ်မလဲဆိုရင်အရင်ရိုးရှင်းနဲ့ကျွန်တော်တို့မျက်နှာကောင်းကောင်းသစ်ပါမယ်ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ခန္ဓာကိုယ်မှလေအဲ့လိုမျက်နှာကလေဘလောက်ညက်ပတ်လဲဆိုတော့ပြောရတော်တော်ခက်တယ်စဉ်းစားကြည့်လို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ဥပမာကျွန်တော်တို့ပြင်ထွက်တယ်ဆိုလို့ရှိရင်အင်းကြီးဝှက်ထားသေးတယ်ဘောင်းကြီးဝှက်ထားသေးတယ်ဒါမှမဟုတ်မျက်နှာကကျတော့အဲ့လိုမျိုးကြီးဝှက်ထားလို့မရဘူးကျွန်တော်နောက်ပိုင်းတော့မတ်စတာတယ်ပေါ့နော် but ဒီကျွန်တော်တို့လေလူတိုင်းမှာရှိတဲ့အညစ်အကြေးတွေကျွန်တော်တို့ထွက်တဲ့ကြီးတွေဖုန်တွေလာကက်တာတွေ skin care ကပြန်ပြီးတော့ထွက်လာတာတွေ make up တွေကပြန်ထွက်လာတာတွေဒါမှမဟုတ်ရှင်ဟိုဘာမှမလိမ့်တဲ့လူတွေဆိုလို့ရှိရင်လည်းနေထိုင် plain ထွက်နေတဲ့ကြီးတွေချွေးတွေဟိုအစီတွေပေါ့နော်လာပြီးတော့နောက်နေရောင်ကြီးကလာတဲ့ free radicals တွေ sun damage တွေအဲ့ဒါတွေအကုန်လုံးကကျွန်တော်တို့မျက်နှာကြီးမှာလာကက်နေတာတနေ့တနေ့ဆိုတော့အဲ့ဒါတွေကိုမှကျွန်တော်တို့ cleansing မလုပ်ဘူးဆိုလို့ရှိရင်နောက်ဆက်တွေဘာဖြစ်လာမလဲချွေးပေါက်တွေပိတ်လာတဲ့ skin ကအဲ့လိုမျိုးဟိုပျက်စီးလာတဲ့ sensitive ဖြစ်လာတဲ့ချွေးပေါက်ပိတ်တာလွယ်တဲ့အတွက်ကျွန်တော်တို့ဝှက်ခြံတွေထွက်လာတဲ့အစီတွေပြန်နေဝှက်ခြံတွေထွက်တယ်ဆိုတော့ကျွန်တော်တို့အဲ့နေရာမှာ cleansing လေးဒါတခြားလုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့မလိုလားအပ်တဲ့ပြဿနာတွေကနေတော်တော်လေးကာကွယ်ပေးရရောက်တယ်ပြီးတော့ဟိုစောနာပြောသလိုပေါ့နော်ဒီ dead cells လို့ခေါ်တဲ့ဒီ cells အသေးတွေပူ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 ပြီးပိတ်လာတာနေအမြင်မျက်နှာကြီးကကြည့်ရတာလေဟိုမလန်းနေဘူးပေါ့ okay အဲ့တော့ကျွန်တော်တို့မနေ့တစ်ချိန်သင့်မယ်ညနေတစ်ချိန်သင့်မယ်ဒါဒီကျွန်တော်တို့ရဲ့ first step skin care တစ်ခုပါokay နောက်တစ်ခုကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ထားပါတော့ toner တွေ serum တွေ essence တွေမသုံးချင်ဘူးသုံးတဲ့အချက်မရှိဘူးဆိုရင်တော့ကျွန်တော်တို့မျက်နှာကြီးဘာလို့တလဲဆိုလို့ရှိရင် moisturizer အများကြီးလိုပါတယ်။ဥပမာကျွန်တော်တို့ဟိုအရင်တော့ကျွန်တော် blogging မှာလည်းပြောခဲ့မှုရဲ့ဒီ moisture DD အကြောင်းပြောရတဲ့အခါမှာဒီကျွန်တော်တို့ရေအသက်တစ်မိနစ်သမင်းအသက်9ရက်ဆိုတာအဲ့လိုပဲကျွန်တော်တို့မျက်နှာကလည်းရေဓာတ်ကိုအရှမ်းလိုအပ်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ရေဓာတ်ကနေတတူဝကျွန်တော်တို့ဆုံးရှုံးနေတဲ့အထက်မှာပါတယ်။ဆိုတော့ရေဓာတ်ကိုသာပြန်မဖြစ်ပေးဘူးဆိုလို့ရှိရင်ကျွန်တော်တို့ skin ကစပြီးတော့ဟိုထောက်ခံလာတယ်ပေါ့နော်ဒီ dry skin တွေဖြစ်လာတယ်ပြီးလို့ရှိရင်အဲ့ဟာနဲ့အမြန်ကျွန်တော်တို့ဘာကြီးဖြစ်လာလဲ sensitive skin တွေဖြစ်လာတယ်အဲ့တော့ထုံးတဲ့တိုင်းပဲဘာကြီးဖြစ်လာမလဲကျွန်တော်တို့ water powder လွယ်တယ်အရေးဆောင်ဖြစ်ရလွယ်တယ်ဆိုတော့ပြဿနာကြီးအများကြီးအဲ့ dry skin နောက်မှာပါလာတယ်အဲ့လိုပဲကျွန်တော်တို့ moisture မလိမ့်တဲ့အခါမှာလည်းအဆီပြန်တဲ့လူတွေလည်းအဲ့လိုပဲဟိုညနာကဟိုအသား၆တဲ့အတွက်ဘာလုပ်မလဲအဆီပိုထုတ်တယ်အဆီပိုထုတ်တော့ moisture လည်းမလိမ့်ဘူးပြစ်ထားတော့အဆီတွေပိုထုတ်တော့အဲ့မှာအဆီတွေနဲ့ခဲပြီးတော့မျက်နှာကြီးအရလိုပျံပျောင်းနေတဲ့တင်းတင်းကြီးလို့မကောင်းအောင်ဆင်မပြေဘူးဆိုတော့အဲ့ဒီအချိန်မှာကျွန်တော်ဘာလုပ်ပေးမလဲဆိုလို့ရှိရင် moisturizer လိမ့်ပေးပါမယ်တူတူပဲကျွန်တော်တို့မျက်နှာသစ်မယ် moisture ကိုမနေ့တစ်ချိန်ညတစ်ချိန်လိမ့်မယ်ဆိုလို့ရှိရင်တကယ်တော့ပြောရမယ်ဆိုအရေးပြားလीလုံးဝကိုဘာမှမလုပ်ထားဘူးတဲ့ဆိုတဲ့လူဆိုလို့ရှိရင်လုံးဝအဲ့လိုအရန်ကိုချစ်သွားလိမ့်မယ်ကိုဆိုတော့အဲ့နှစ်ခုလုပ်ပေးပါနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်လဲ vlog တိုင်းဒီဘက်မှာအများတန်းတော့ပြောလို့ရှိရဲအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ sunscreen လိမ့်ဖို့ပါဆောင်းနာတော့ကျွန်တော်အစတုန်းကပြောခဲ့သလိုဒီနေအောင်ကြီးကလာတဲ့ DNA ဒီ UV rays တွေ free radicals တွေအများကြီးအများကြီးကျွန်တော်တို့ဒီအရေးပြားကိုတနေ့တနေ့ဖြတ်စည်းဖို့လာတဲ့ဟာတွေအကုန်လုံးကိုအဓိကကာဝယ်ပေးနိုင်တာကဒီ sunscreen တွေကနေကာဝယ်ပေးနိုင်တာဖြစ်တဲ့အတွက် sunscreen ကြီးမရှိမဖြစ်လိုတဲ့အရာတစ်ခုပါကျွန်တော်တို့စောစောစီးစီးအိုမင်းရင်းရော်တာတွေဒီလေ sunscreen မလိမ့်လို့ဖြစ်တာပြီးတော့ကျွန်တော်တို့အတင်းဒိတ်တွေအမဲဇက်တွေပြင်မျက်နှာရည်ကြီးရအရေးဟိုအသားကြီးမညီတာတို့မွေးချောက်ချောက်ကြီးဖြစ်နေရတော်တော်များများတော်တော်များများဒီနေလောင်တန်းကြောင့်ဖြစ်တာတွေဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တတိယ skin care အနေနဲ့ကတော့ကျွန်တော်တို့ sunscreen ကိုလိမ့်နေပါတယ်အဲ့တော့ပို့ပြီးတော့ပြန်ပြီးတော့အတူချုံသွားရင် sunscreen ကြီးမနေ့ပိုင်းမှာပဲလိမ့်ပါမနေ့ပိုင်းမှာနေရှိတဲ့အတွက်ဆိုတော့ကျွန်တော်တို့ဒီဟိုညပိုင်း skin care ထဲမှာမထည့်နဲ့ဆိုတော့ကျွန်တော်ပြန်ပြီးတော့ခွဲလိုက်လို့ရှိရင်မနေ့ပိုင်းမှာညနေသိမ့်မယ် moisture လိမ့်မယ် sunscreen လိမ့်မယ်ညပိုင်းမှာညနေသိမ့်မယ် moisture လိမ့်မယ်အဲ့ဟာလေးပဲလုပ်ပေးနိုင်မယ်ဆိုရင်တကယ်ပြောတာဟိုကျွန်တော် skin care လုပ်နေကြလူတွေမဟုတ်ဘူးဆိုလို့ရှိရင်ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အဲ့ဒါတွေကိုမိနေမယ်ဆိုလို့ရှိရင်ဒါလေးတွေကိုကျွန်တော်ချက် try ကြည့်စေချင်ပါတယ်တကယ် skin ကသင်ကိုအရန်ကျေးဇူးတင်ပါလိမ့်မယ်ခင်ဗျာအဲ့တော့ဒီ၃ခုကလေတကယ်ကျွန်တော်ပြောပြတာ skin care မှလည်းလိုပဲဥမာကစေးခုမှစပြီးတော့ skin care လုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်လေးကြံ့တဲ့ဟာတွေအဲ့လိုအများကြီးပေးပြီးတော့မဝယ်ဘူး
di tunggu we aje tunggu. Jono pihon nampak lau pihon cing lai de. Ai tunggu deke aim mati cah luke de solution. Tidak ada. Ai luke de luke tidak ada. Jono pihon ni ni kah malai jono tidak ada. Jono bawa mah apa solution di hau aje dong sah kain aje le. Si dia balas solution dari aje ngu. Oh jono skin ah luke de aja tunggu pihlo ba. Jono dah ro jono a very basic three skincare step liwa. Alung aje sih melu pihon ni mai kemia.